ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်ဟုတ်လေဘာဖြစ်ရောဘယ်လိုပဲမလဲဟိုတကယ်တကယ်ချစ်တဲ့လူပေါ့နော်မိတ်ကလေးပဲဖြစ်ရုပ်ကြလေးပဲဖြစ်ပေါ့ကွာတကယ်ချစ်တဲ့လူတယောက်ကတော့တခြားတယောက်ဆိုတာရှိလာမှာမဟုတ်လေအပျော်ပဲဖြစ်ဖြစ်ဟိုဒီစွားကိုအလကားပဲအာနည်းနည်းငါအိပ်ရလို့ရှိရဲ့ငါကတော့အလကားအိပ်ခင်မယ်ဆိုရင်တော့မှာဟွာရှောင်ပဲတင်းတယ်ဘာလို့လဲဆိုတော့ကို့မှာရီစားတယောက်လုံးရှိရဲ့ချစ်သူတယောက်လုံးရှိရဲ့လေသိရမလားအဲ့ဒါလေးပဲပြပါကျွန်တော်ပါမငါလာနေမလားငါရုပ်ဆိုးလားငါလာလားလူလူရေခမို့ပါဘူးပြောလေဟောအရင်အားလုံးပဲမင်္ဂလာပါခင်ဗျာခြေပရိသတ်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ခင်ဗျာခြေသူနေရွေးနဲ့လမ်းခွဲပြီးထိနေကြတဲ့အပေါ်ဖြည့်ရှင်းလာတဲ့နေရွေးရဲ့ကောင်မလေးဟောင်ကောင်မလေးရဲ့အကြောင်းပဲဖြစ်ပါတယ်ခင်ဗျာမင်းသားချိုးနေရွေးကတော့ခြေစရာကောင်းတဲ့အပြုံးလေးနဲ့မင်းကလူတွေရဲ့ခြေတွေကိုတိမ့်ပိုက်ထားနိုင်တဲ့မင်းသားချိုးတယောက်ပဲဖြစ်ပါတယ်နေရွေးကတော့မြန်မာဇလန်းတွေမှာလဲကြံ့ရနေရကနေပါဝင်တိုးဆောင်နိုင်သူဖြစ်တာကြောင့်သူပါဝင်တဲ့ဇလန်းတိုင်းကိုလည်းပြိတ္တတွေကအားပေးနေကြတာလည်းဖြစ်ပါတယ်နော်နေရွေးကတော့အမှုပညာမှလည်းထူးကျွန်တယ်လို့ကိုပိုင်စီးပွားရေးဖြစ်တဲ့အင်းကြီးနဲ့ဂျတူးဆိုတဲ့ဆန်ကိုလည်းရောင်းချနေတာလည်းဖြစ်ပါတယ်နော်မကြာသေးခင်ကတော့ချစ်သူနှစ်ဦးလမ်းခွဲလိုက်ပြီဆိုတော့အတိပေးလာပြီးနောက်ပိုင်းမှာတော့ပြန်လည်ပေါင်းထုတ်သွားကြတာလည်းဖြစ်ပါတယ်ဒီနေ့မှာတော့ချစ်သူကောင်မလေးကနေရွေးနဲ့ပတ်သက်တဲ့ခံစားချက်တစုံတစားတွေကိုပြောပြပေးသွားတာလည်းဖြစ်ပါတယ်နေရွေးရဲ့တစ္ဆာပေါင်းမှုတွေကိုခံစားနေရပြီလားဆိုတဲ့မေးခွန်းတွေကိုလည်းရေးသားပြီးမေးထားကြပါသေးတယ်เนาะချစ်ပရိသတ်ကြီးတို့အတွက်ဗီဒီယိုလေးကိုကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးထူးတင်ရှိပါတယ်ခင်ဗျာကျွန်တော်ရဲ့ channel လေးကိုလည်း subscribe လေးနှိပ်ပြီးအားပေးကြပါဦးเนาะထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ